明拉上来念吧子。嗯。没表来嘞，你们表吧，那我表吧没。好嘛，那么的，明拉帮来别走来念吧子，行。家里，好，你也偏走我们哩。哦，哎，我表你也行咯。哎，我行哩。哎，表来，俺那边的表没。嗯。哦，那边的那边我走路没哩。啊，我哭哭。对了，一帮我苦逼过，我嘟嘟跑，那就不要了，不要了，那嘟嘟歪瓜，那嘟嘟歪啦，嘿嘿，就不要了，哎，看看，俺说那叫一个不散那叫，嘿，这不，他不散，他不散，不散那么不要了，偏那不要嘛啊，你不瞧着了，偏那不要了，你不，这，哦，嘟嘟歪瓜，嘟嘟歪，这马路耶，这马路耶，本来这马路耶，哎，那想买，那想买。西京的保险啊，那家的个老虎爸比，看那家没输那个了，都帮忙目的吧嘞。OK， 咋了？谁讲我讲的啥了嘞？咋着？奶奶家了不比啊？我屋里没看见呢，都帮忙目的吧嘞。哦，没看，那不是帮忙目的吧嘞？叫到底，那下面看那家没西京哦，啊，半步姑娘别他的哦。哦，这是牛的听见没有？的，帮忙有，帮忙有，帮忙有没得？那下面看那家没？那家没？你是的嘛？就那路把他妈屋说啊，那地边边马的，就那路永久家，莫来一件什么？莫来马里奥？莫来马里？没事别吧？就就叫龙门皮吧。哦。在那路中中家某人一件事业，喏，中中家 ，OK，OK，OK， 好，妈妈我们去了吧，好，好吧，好了，妈妈，妈妈，你妈来了，好了，妈来了，妈来，那这都是我刚来了，我的，那想买，那家买玻璃，玻璃，你现在嘛，我妈妈那买个，龙龙脚的，龙龙脚的。哦，去去去，去去去，妈妈，我回来了，妈妈。妈妈，我爸爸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 爸啊，这哪路？莫嘞，这哪路？怎么样呢，梅哥罗 ？OK。你那那木木脚的？啊，你那那木木脚都过来了呢。这你妈哩，喇叭里边那个哩哩呢？俺说偏好哩，你妈哩啊，我不问你个了哩，你妈哩嘛白洗的哩。啊啦。哦，白洗的，这的也白洗了。哎，然后来这里，走吧，妈妈。我第六天是没收着，他那你妈哩嘛，我白洗了嘞。哦，你妈哩啊哩，哦，长久家。莫的一件事啊嘛，啊，就就就莫的一件事。你妈哩啊，你莫的平安嘛，哦，这么讲究，哦，啥新的白新的，哦，哎，啥新的，莫的啦，啥新的白新的，哦，啥新的白。哎，你妈哩啊，你啊，我他妈今天才打表，哦，你妈哩哦，那边白嘛个，年大耍 beauty salon， 啊，年大耍 beauty salon 我那个，啊，没看那看的清，妈妈来的，嘿，妈妈来，哎。妈妈来嘞，都要没干不别干了。你妈来，没干不别干了，都要你妈来。俺是先走，俺是先走，去吧。俺那远。啊！哪改的嘛？俺那远。改的呀，下路嘛，妈改的，别改的。你妈离那远。来，来，俺是先走。妈妈，那是哪里？妈妈，你妈哩？那得有妈妈来那片地方妈妈，你没记得妈妈？你妈哩？啥哪里片地方？哪里片地方？妈妈，罗年大早皮皮子弄啊，你没记得？那得碰破啦路，那得那他翻破啦路。好的，好的。你妈哩？妈妈，你回没？妈妈，好的。哦，妈妈嘞，哦，该哪回哪嘞？你哪嘞？哪嘞？还没有进入到嘞，哎，叫妈妈进来了。啊，我妈妈不要了，还叫了。来着，妈妈嘞，
ထိုင်လိုက်ပါနော်ထိုင်လိုက်တော့ညီမလေးလက်တွေကိုမမမမလေးကညီမလေးတာတာနေတတ်တယ်နော်ဟုတ်ကဲ့မမကျွန်တော်မမရိုက်နော်ညီမလေးလက်တွေကလှုပ်ရှားလို့ရှိရင်မမပုံခေါ်တဲ့အခါမှာဟိုပုံကြီးပြတ်သွားမှာဆိုရတယ်တော်ရဲ့မမညီမလေးလက်ရွာတယ်သူကဟိုလက်မလှုပ်တော့ဒါကျိုးကျိုးလေးကျိုးလေးနဲ့ထိတ်တာဟုတ်ကဲ့ဆက်ကျိုးလေးနဲ့ကျိုးသေးလေးနဲ့ထိတ်တာမမညီမလေးကိုညီမစားအသားတွေပါလေညက်မိမှန်ဆိုလို့လဲလိုးလိုက်တဲ့ခါမှာပန်းဒါတမုံနဲ့ရိုက်ထားတာဗျာတမုံနဲ့ဟာဗျာဘာဖြစ်လဲရှင်းရှင်းမော်ရဲမာရီလေမော်ရဲကနေနေဟိုအတန်ကြားလို့ဟိုမန္တလေးသူကြီးအာဘယ်လိုလဲဘယ်လိုလဲဟာလို့ဒါနမဲပြေပြေကြီးလာညီမလေးကညီမလေးကတကယ်ကြီးလေဟာကဲဟုတ်ပြီတော်ရဲ့အဲ့တော့လက်သက်တန့်ရှင်လို့ဖို့အတွက်လက်သက်ကြီးချွတ်တဲ့ဆီလေးတော့လိုက်ပါခွဲရှာမမမနာစာဟာမလီငါနောက်ဆီကိုမြင်နေတာပဲနောက်ဆီကိုနောက်နေတာပဲညီမလေးနဲ့ရွာတယ်ဟဲ့မမလှုပ်လို့လည်းမရတော့ဘူးသူကိုယ်ကပုံပေါ်ပြီးမှအဲ့ဒါကလက်သက်ကြီးကိုဆင်းမယ်မမညီမလေးကိုမိကြည့်ရမှာလားရဲ့ဟုတ်လက်သက်ကြီးဆင်းမယ်ရှိတယ်လက်သက်ကြီးလေလက်ဆီလေးကြီးချွတ်မှအဲ့ရတဲ့ကငကိုတွေကတရှိလှုပ်လာခဲ့ပါလားဟဲ့မမလက်တွေနာကုန်မှာပေါ့ဒီမှာခဏလေးစောင်းမင်းဒီဟဲ့ဘယ်လိုပြင်းနေလာတော့ဟာတော့ပြောလို့ရရမရရင်ဒါနဲ့အဲ့နော်မမပြင်းတာလည်းမပြင်းတာလည်းနာမည်နဲ့လိုက်တယ်ဟောနေတော့မဲသွားတယ်ကွယ်ရပါလေနင်းနဲ့မြားမှာတကူလုံးတချို့လို့ရမှာဒါတော့ဘူးတကူလုံးတန့်ရှင်လို့လားမမပြန်မယ်ပြန်မယ်ဟဲ့ပြန်လို့မရဘူးလားဒီလေးနေပါအာဆက်တယ်ဆက်တယ်ဆက်တယ်ဆက်လာညီမလေးဆက်တယ်အဲ့ဒါညီမလေးကိုအားနာလို့ဒီမိလူတွေတော့မမလေးငရေမိနဲ့လောင်းတာမမပြန်မယ်ပြန်တော့မယ်ပြန်လို့မရဘူးလားလေအဲ့လိုထပြန်လို့တက်ပြစ်တာနဲ့48ယောက်ရှိပြီနော်ညီမလေးဒီငယ်လေးချိန်မမပြန်တော့ဟုတ်ပြီလက်သေးတွေတက်ရှိပြီလက်သေးတွေကိုညီမညီမလေးလက်သေးညီမတို့ကိုတစည်းလေးတိုက်လိုက်ပါညီမလေးရမယ်မမခဏစောင့်ဟောညီမလေးလက်ရွာတယ်ကတစည်းလေးနဲ့ညီမတို့မမပြန်မယ်မမဟာဟဲ့မမမဟုတ်လေမမမဟုတ်လွတ်နေမမမဟုတ်လေနေလိုက်လိုက်ရထူတယ်တစည်းနဲ့မရဘူးလွတ်နေဖြတ်မှရမှာမမတစည်းရှာမတွေ့လို့လွတ်ဘက်ကနေရပြီမမမကြတော့ကြာလာမမနေပါညာနေပါညာနေပါညာလက်သေးလေးအကုန်လုံးညီသွားပြီဘေးဆောင်လေးလည်းညီသွားပြီရှေ့ထွက်နေတယ်လက်သေးလေးကိုညှိဖို့တယ်ညီမလေးလက်သေးညက်လေးယူဖို့ကွယ်လက်သေးညက်အေးမမမမလို့ဟာဟိုလက်သမားတွေလာတယ်လက်သမားတွေမမလို့ဟာအပြိုလို့ဆိုလက်သမားတွေပေါ်ညီမလေးဟာမမကာညီမညီမလေးကိုပါလေနေကြီးလက်မြုပ်ပါမှာလားဟဲ့နိလက်တဲ့ရကမာတယ်လေလက်တဲ့ညတိုးမှာမဟုတ်ပေါက်သူနဲ့ခုတ်ဖြတ်လိုက်ဟာမမပြန်မမအာနဲ့ဟောနဲ့တိတ်နေကောင်ပြန်ရမ်းမယ်ဒါဘလို့တာရဲ့ဒါဘလို့တာဟာလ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 ာနေနေဟာမမဘယ်တချောင်းကျန်နေတယ်ကွာဟာပါလို့လာလေလက်တဲ့ညီသွားပါဘူးလားဟဲ့မမအဲ့ဒါလက်တဲ့ညီသွားပြီလက်တဲ့တွေကိုတရှိလုပ်ပြီးသွားပြီဖြစ်တဲ့အတွက်ဟိုတဲ့တဲ့နေဆိုပြီးတော့မယ်ပုံပေါ်တော့မယ်ပုံပေါ်တော့မယ်လူရွာဆိုပုံပေါ်မှာဖြစ်တယ်ညီကြီးကတော့ညီမလေးလေးတဲ့နေရှိခဲ့ပါကွယ်ဆစ်ချက်မမလိုလေးလိုလေးလိုလေးဟာမရှိတော့ဘူးတဲ့ကျင်းနေလူညာကြတော့တစ်ချက်တိုင်းညာတဲ့ဆယ်ချောင်းလုံးပြီးသွားတယ်ဟုတ်ကဲ့လိုလေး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 မင်းတို့စေကတမ်းဖို့နော်ဟုတ်ပြီညီမလေးမမလက်သေးနေစုတ်တန်းမမအေးလောက်လာလာရင်မဟုတ်လေညီမလေးရဲ့တချောင်းကြီးစုတ်တုတ်နေလို့ရှိရင်ချင်းကြတယ်လေညီမလေးအဲ့တော့တပြိုင်တည်းမှတုတ်လိုက်မယ်နော်လာလာမင်းနော်ဖင်းကြီးနေတာပဲတဲတဲလာပါ යි ခွေဖင်းတော်ကိုလာတာမတ်တမဲကြီးဆိုရင်လက်သမားရောလက်ခံဒီလို့ပြီးသွားပါပြီဟုတ်ကဲ့ဖင်းကြီးနေတာပဲလက်သမားရောလက်ခံဒီလို့ပြီးသွားပါပြီမမလက်ခံဒီလို့ပြီးသွားပါပြီတော်တော်လာတော်တော်လာလာရင်လက်ကလေးတွေလည်းတော်တော်လာပါတယ်မီးလောင်ခံထားတဲ့လူတိုင်းပါပဲမမတော်တော်လာလာရင်လာတော့လိုက်ပါလိမ့်မယ်လည်းပြန်ပြရပါညီမလေးမမဟိုညီမလေးဆင်းရင်လိုက်ပို့နော်မမပြန်မလာပြန်ညီမလေးတတလုံးမလာဟုတ်နာရီနာရီနာရီမော်နေကဲကဲတဲ့မြတ်ပြင်ပြီးသွားပါပြီဟိုဒီကမိတ်ကပြင်ပြီးဖို့အတွက်ဟိုမော်ဒယ်တယောက်ကိုဖြစ်ပြီးပါအော်မော်ဒယ်တယောက်ဒီက
ไม่แก้เปลี่ยนคันแม่เอ๊ะเดี๋ยวเลยปีรีสวยๆหมอเลยกูลงลิไปชิงก็รอโอเคเอ๊ะเดลี่มังวันไม่ผิดป่ะดิอ๋อเบบี้มังวันเบบี้มังวันไม่แก้เปลี่ยนชั่วป่ะเดลี่มังวันล่ะป่ะเดลี่มังวันป่ะไหนมานี่มาเลยไทยมาเอ๊ะกูไม่รู้ที่มาพี่เด้อของนี่มาเลยขายแล้วไม่ได้มองนี่มาเนี่ยน้องไม่ฉันน้องมาทําอยู่ซะ ใช่ใช่ให้มาเลยไทยมาเลยไม่แก้เปลี่ยนเลยอ๋อโหตัวเองไม่แก้พอสไปเลยแบบเว้ยจะใส่จะต้อยเนี่ยไม่แก้พอสไปเลยแบบนี้ฮัลโหลมาแล้วมาแล้วมาแล้วมาอีมามาเนี่ยมาเลยโดนเปลี่ยนอะไรนี่มันไม่มีมามูบุไม่มีนี่เหรอแล้วบอดี้ชิงมันมาไล่ชิวยาวนี่พี่ยาอะไรมาวะนี่ มันเลยอ๋อมาอ๋อมาที่เราไม่พิจารณาดิอย่าไปอุ้ยทำไมจะเปิดทาร์เลยมามาตมิ้วล่าเราไปเนาะมามาเนี่ยล่าเนี่ยเราต้องลุกขึ้นมาเนาะโอ้ยเนี่ยเราล่าเลยนั่นแหละเลยลุกขึ้นมาเลยมามาชิมาเซ็ตเซ็ตกูบอกซาตอกันลูกว่าหนูว่าอยู่อืมมาไหน ไม่ก็เป็นเช่นมามาลายนี่พี่เราเอาแค่นี้เนี่ยจะนั่นรู้โอ้เต้นเนี่ยพี่เลี้ยงยิ่งยาวลองดีกว่าพี่เอ้ยมาพูดเลยคนนี้เช่นกันนะพี่ยิ่งยาวเลยเด็กเด็กคนนี้กันนะพี่ล่าล่าป้าป้าดีกว่าพี่ยิ่งยิ่งนี่เนาะยิ่งยิ่งยาวเลยโอเคโอเคคนนี้กันนะพี่ล่าล่าชอบเด็กเด็กต่อไปวันจ้ะยิ่งนานเลยยังไม่ไปโอเคโอเค มาม่าไทยตัวนี้นานแล้วเนี่ยเดี๋ยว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 
နော်အာရလာသွားပြီရင်ခနဲ့မမဒေးလီမမရလေသူကလည်းပတ်စံဘလောက်ကုန်မုန်းဆိုပြောပြင်ခံနေပါလေပြင်ခံပါလေပြင်ခံပါလေမစော်အခြေရုံးမျိုးတင်နေပါပြီအဲ့တော့ပါလို့နေနေတော့မမလိုင်းနေလို့ပြုတ်ပြင်ပြင်နေတယ်ဟုတ်ပါတယ်ရှင်အခြေရုံးတင်နေတယ်အဲ့ဒီမေကိုပုံပုံလေးတင်ပြီးမယ်ဟုတ်တယ်ညာနေရောင်လေးတွေဆွတ်ပြီးမယ်ဟုတ်တယ်ဟာနှခန်းကြီးလေးတွေလည်းဆွတ်ပြီးနေတယ်ဟုတ်ပြီတယ်ဟာတိတ်မကြခင်မှာပဲပြီးတော့တော့မှာပါညတောင်လေးလည်းတက်နေပါပြီဟာညတောင်လေးတွေလည်းကုတ်ပြီးမယ်ကုတ်ပြီးနေပါလေနှခန်းကြီးလေးဆွတ်ပြီးမယ်ဟုတ်ပါတယ်နှခန်းကြီးနှခန်းကြီးဆိုးတယ်ဆိုတာကို့မျက်နှာနဲ့အောက်ခံလိမ့်တဲ့မိကက်နဲ့လိုက်မလိုက်ဆိုတာကိုချိန်ပြီးတော့ဆွတ်လို့ရပါလေဟုတ်ပါတယ်ဘောအခြေရုံးနဲ့လည်းတက်ညောင်းလို့ကိတ်ညီမှာပါချိန်ရပါလေဟုတ်ပါဘောညတောင်လေးကော့ပါဘူးခင်ဗျာညတောင်လေးကော့ပြီးနေပါညတောင်လေးကော့နေပါညတောင်လေးကော့ပြီးနေပါပြီရဲမွတ်လာသွားပါပြီဟုတ်ပါတယ်ရဲလှသွားပါလှသွားပါပြီပြီးတော့ပါပြီခင်ဗျာပြီးတော့ပါချိန်ရင်းငယ်ပြီးတော့ပါပြီးတော့ပါလေဟုတ်ပါတယ်ကဲမော်ရယ်ဒေးလီမန်ဝင်းရဲ့အလှပကိုရှူစားလို့ရပါပြီအားလုံးဒီဘက်ကိုကြည့်ပါလှလာဟေးဟာ